ဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ Excel ရဲ့ဒီ formula function တစ်ခုဖြစ်တဲ့ကျွန်တော်တို့ function ကိုသုံးပြီးတော့ကျွန်တော်တို့ဒီဇယားထဲမှာရှိတဲ့အချက်လက်တစ်ခုရဲ့ကျွန်တော်တို့ဒီတည်နေရပေါ့နော်ကျွန်တော်တို့ row number ဘလောက်ဒါမှမဟုတ်ဆိုရင် column number ဘလောက်မှာရှိတယ်ဆိုတဲ့အချက်လက်ကိုတည်ကျင်တဲ့အခါမှာကျွန်တော်တို့ map function ကိုသုံးပြရမှာဖြစ်ပါတယ်โอเคဟုတ်ပြီဆက်ပြီးတော့လေ့လာကြည့်အောင်ကျွန်တော်တို့ map function ဆိုတာကဘယ်လိုလုပ်တယ်လဲ map function ဆိုတာ return the relative position ဆိုတာတည်နေရနောက်သက်ဆိုင်ရာတည်နေရ of an item ဆိုတာဒီ table ထဲမှာရှိတဲ့ချက်လက်တစ်ခုပြောအဲ့ item တစ်ခုရဲ့ position ကို return ဖော်ပြပေးတယ် in a row number ကိုတည်ကျင်လား row number ဘယ်လောက်မှရှိလဲကျွန်တော်တို့ရွေးချယ်လိုက်တဲ့အရာတစ်ခုက odd column ဒါမှမဟုတ်ဆိုရင် column number ဘယ်လောက်မှရှိတယ်လဲသိချင်တဲ့အခါမျိုးမှာကျွန်တော်တို့ဒီ match function ကိုသုံးပြလို့ရပါတယ်။အဲ့တော့ကျွန်တော်တို့ match function ကကျွန်တော်တို့ကဒီကိုက row number ကိုသိချင်တာလား column number ကိုသိချင်တာလား။ကြိုင်နဲ့တော့ကျွန်တော်တို့ row number ဘယ်လောက် column number ဘယ်လောက်ပါဆိုတာဖော်ပြမပေးဘူးဖော်ပြပေးချင်တယ်ဆိုတော့ကျွန်တော် match function ကို join ပေးရမှာဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ကပထမကျွန်တော်တို့ဒီ match function အသုံးပြုနည်းကိုကျွန်တော်မလေးလာပြီးသူ့ရဲ့သဘောတဘာဝကိုကျွန်တော်ဒီမှာမြန်မာလိုလေးရှင်းပြထားတယ် map function ကို table အတွင်းရှိမိမိတည်လို့တော့ချက်လက်တစ်ခု၏ row တည်နေရာနဲ့ column တည်နေရာတို့ကိုရှာနိုင်တယ်တည်နေရာကိုရှာချင်တာဖြစ်ပါတယ်အဲ့တော့ map formula ဆိုပြီးတော့ကျွန်တော် formula ရေးပြထားတယ်ညီမချင်း map ဒီမှာအကြီးနဲ့ရေးလို့ရတယ်အသေးနဲ့ရေးလို့ရတယ်ကိစ္စမဖြစ်ဘူးအဲ့ဒီရဲ့ဒီစလုံးတွေပိုင်းဒါ map function ဆိုတာကိုသူတည်တယ်အလုံးလုံးပြီးတယ်ပထမဆုံးကျွန်တော်တို့ locus valueနော်ကျွန်တော်တို့သိချင်တဲ့ item ပေါ့နော် item ရဲ့ name နော်ဒါမှမဟုတ်ဆိုရင်ကျွန်တော်တို့ဒီ item ရိုက်ထည့်လိုက်မယ်10ခွက်ကြိုက်တဲ့ဟာကိုကျွန်တော်တို့ယူပေးလို့ရတယ်နောက်က locus array ဆိုတာကကျွန်တော်တို့10ခွက်တစ်ခုထပ်ပို့တဲ့ကျွန်တော်တို့ဒီ table range ကိုကျွန်တော်ယူလိုက်မှာဖြစ်ပါတယ်နောက်က max type ဆိုပြီးရှိတယ်အဲ့တော့ကျွန်တော်ဒီ max function ထဲမှာဆိုရင် argument က3မျိုးသုံးပေးလို့ရတယ် locus value ရဲ့ locus array ရဲ့ max typeဟုတ်ပြီအဲ့တော့ကျွန်တော် locus value မှာဘာတွေရေးလို့ရလဲမိမိသိလို့တော့အချက်လက်နော်မိမိ table ကနေဘယ်အချက်လက်ကိုကျွန်တော်တို့သိချင်တာလဲဒီအချက်လက်ဟာ table ရဲ့ row number ဘယ်လောက်မှရှိတာလဲ column number ဘယ်လောက်မှရှိရလဲစသဖြင့်သိချင်တဲ့အခါရိုက်ထည့်ရတယ်အဲ့တော့ကျွန်တော်ဒီမှာနောက်မှာခွင့်စားခွင့်ပေးလေးထည့်ပေးထားတယ် formula တွင်သိလို့ဒီအချက်လက်ကိုဓာတ်ရိုက်ထည့်နိုင်တယ်လို့ကျွန်တော်တို့မောင်မောင်သိချင် locus value နေရာမှာမောင်မောင်လို့ရိုက်ထည့်လို့ရတယ်ပြောချင်တာကနောက်တစ်ခုအချက်လက်ရိုက်ထည့်ထားသည့် cell name ကိုလည်းယူနိုင်တယ်နော်နောက်ကဒီအချက်လက်ရှိတဲ့ cell name နော်ခုမောင်မောင်ဆိုတဲ့ cell လေးရှိတာဒီကျွန်တော်တို့က B11 မှာရှိတာဖြစ်ပါတယ်ဆက်ပြီးပြင်ဒါမျိုးကိုကျွန်တော်တို့ယူနိုင်တာဖြစ်ပါတယ် okay ပြီးရင် locus array ဆိုတာကကျွန်တော်တို့ဒီမိမိတည်လို့သောအချက်လက်ဤ row number ကိုတည်လို့ပါက row number ကိုတည်ခြင်းကျွန်တော်တို့ row rank ကိုယူရမယ်column number ကိုတည်လို့ပါက column rank ကိုယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာဒီ column rank နဲ့ row rank နဲ့ကိုကျွန်တော်တို့ရှင်းပြမယ်အဲ့တော့ကျွန်တော်တို့ဒီ column 9တစ်ခုတည်းအောက်သို့ select ပေးခြင်းဒီ row rank ဖြစ်ပါသည်ကျွန်တော်တို့ဒီဥမြ A ကနေပြီးတော့စသဖြင့်ကျွန်တော်အောက်ကို selection ပေးလိုက်တာဒီ row rank ဖြစ်ပါတယ် column တိုင်းတစ်ခုတည်းကနေကျွန်တော်အောက်ကို selection ပေးလိုက်နောက်တစ်ခါ row တစ်လျှောက်နောက်သို့ selection ပေးခြင်းဒီ column rank ဖြစ်ပါတယ်စသဖြင့်ဒီအမှတ်ဆရာနေစပြီးကျွန်တော်တို့ဒီနောက်ကိုကျွန်တော်တို့ selection ပေးလိုက်တာဒီ column rank ဖြစ်ပါတယ်နော်အဲ့တော့ကျွန်တော်က column 9ကိုသိချင်လား row number ကိုသိချင်လားစိုက်တဲ့ပြင်မိမိကြိုက်တဲ့ပုံမျိုးနေပြီးတော့ကျွန်တော် selection ပေးရမှာဖြစ်ပါတယ်နောက်က match type ဆိုပြီးတော့ကျွန်တော်ရှိတယ် match type ကတော့မိမိသိလို့တော့အချက်လက်ဤဒီနေရာအတိအကျကိုဖော်ပြနိုင်ရန်0ကိုရွေးပေးရနော်ကိုသိချင်တဲ့အချက်လက်ရဲ့ဒီနေရာအတိအကျသိနိုင်ဖို့ဆိုရင်ကျွန်တော်တို့က3ညကိုရွေးပေးရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ table လေးတစ်ခုရှိတယ် table လေးမှာဆိုရင်ကျွန်တော်တို့ဒီလောက်သား10ရောက်ပေါ့နော်ဒီလောက်သား10ရောက်ရဲ့ကျွန်တော်တို့ကဒီအမည်တွေအပါအမည်တွေစာရေးတွေမပုံနေအမှတ်မွေးတက်ကရနေရလိပ်စာတွေရှိနေတယ်နော်အဲ့တော့ကျွန်တော်တို့ကဒီမှာဥပမာလေးပေးထားတယ် to 5ရှာဖို့ရဲ့ဘယ်လိုရှာမှာလဲဥမြ A ကိုရှာနော်အဲ့တော့ဥမြ A ဒီကျွန်တော်တို့ဒီ table ကြီးတွေက row number ဘယ်လောက် column number ဘယ်လောက်မှာရှိနေလဲဆိုပြီးတော့ row number ကိုတခါရှာမယ် column number ကိုတခါရှာမယ်သုံးမဲ့ formula ဒီကျွန်တော်တို့ math formula ဖြစ်ပါတယ်
Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ number လေးတွေကိုဖြတ်ပြီးတော့ bit ပြန်ရေးမယ် Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ formula တွေစာတိုင်းဒီကျွန်တော်တို့ကညီမချင်းကနေစာရေးရမှာဖြစ်ပါတယ်ညီမချင်းလို့ရေးလိုက်ပါပြီးရင်ကျွန်တော်တို့ formula ရေးမယ် MAD CS max ကိုယူမယ် Okay ကျွန်တော်တို့ဒီမှာ locus value locus value ယူရမယ်အဲ့တော့ကျွန်တော်တို့ကဒီမှာဥမြ A ဆိုတာရိုက်ထားတာရှိတယ်ဒါမှမဟုတ်ဒီမှာဥမြ A ဆိုတာရိုက်ထား table ရဲ့ cell name ကိုပဲယူခုကျွန်တော်တို့အပြင်မှာရိုက်ထားတဲ့ cell name ကိုပဲယူဒီရိုက်ထားတဲ့ထဲမှာဥမြ A ဆိုတာဖြစ်နေဖို့ပဲလိုပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီအောက်ကရိုက်ထားတဲ့ cell name လေးယူလိုက်အဲ့တော့ဒီမှာ C23 ဆိုပြီးပြလာတယ်ပြီးရတယ်ကျွန်တော်တို့က comma lookup array ဒီကျွန်တော်တို့က u မှာကဒီအပေါ်က t အပါအမြင်နေပြီးတော့ကျွန်တော်တို့ဒီ row ရရှိတဲ့အောက်က t ကျွန်တော်တို့ selection ပေးလိုက်မယ်အဲ့ဒါကောက်ဒါဆိုရင်ကျွန်တော်တို့ဒီမှာ row number 2မှာရှိတယ်လို့ဆိုလိုတာဖြစ်ပါတယ်เนาะကျွန်တော်အထက်အောက်သွားတာကို row လို့ခေါ်ပါတယ်အဲ့တော့ဒီမှာအပါအမြင် row number 1အမြင် row number 2 okay ဟုတ်ပြီအဲ့ပြင်ကျွန်တော်တို့နောက်က column number ဘယ်လောက်လဲသိချင်တဲ့အခါမျိုးမှာကျွန်တော်တို့ကအဲ့တော့ကျွန်တော်ဒီမှာငါချင်းရေးမယ် match ဟောကျွန်တော်တို့ပြီးရင် lookup value ပြီးရင် column rate เนาะဒီ lookup array နေရာမှာကျွန်တော်တို့ column rate ကိုယူမှာဖြစ်ပါတယ်เนาะအဲကျွန်တော်တို့ဒီ column rate lookup array ကိုယူတဲ့နေရာမှာလည်းကျွန်တော်တို့ဒီဥမြ A ရှိတဲ့ကျွန်တော်တို့ rate ကိုဆွဲပြရမှာဖြစ်ပါတယ်ပြန်လဲကျွန်တော်တို့က comma ပြီးရင်0 8ဒါဆိုရင်ကျွန်တော်တို့ဒီမှာ2,3ဆိုပြီးတော့ကျွန်တော်တို့ပြသွားတာဖြစ်ပါတယ်ဒါကကျွန်တော်တို့ဥမြ A ရဲ့ဒီနေရာကိုသိချင်တဲ့အတွက်ကျွန်တော်တို့ဥမြ A ပါတယ်ကျွန်တော်တို့ကဒီ column rate တွေ row rate တွေကိုထည့်ပြီးတော့မှကျွန်တော်တို့ match formula နဲ့စစ်ပေးလိုက်တာဖြစ်ပါတယ်Okay အဲ့တော့ကျွန်တော်တို့ကဒီ table တွေကနေပြီးတော့ကျွန်တော်တို့ရှာချင်တဲ့အချက်လက်တစ်ခုကိုကျွန်တော်တို့ရိုက်ထည့်မယ်ရိုက်ထည့်ပြီးတော့မှကျွန်တော်ရှာချင်တဲ့အချက်လက်ရှိတဲ့ကျွန်တော်တို့ဒီ row number ကိုရခြင်း row rate ကို select မှပေးမယ် column number ကိုရခြင်း column rate ကို select မှပေးမယ်ဒါတော့ကျွန်တော်တို့ထည့်လိုက်တဲ့အချက်လက်ကိုကျွန်တော်တို့လည်းကူကူနဲ့ formula သုံးပြီးတော့ဘယ်နေရာမှာရှိတယ်ဆိုတာသိဖို့အတွက်ကျွန်တော်တို့ကသုံးပြရတဲ့ map function ဖြစ်ပါတယ်အဲ့တော့ချုပ်ပြောမှဆိုရင် map function ဆိုတာကတော့ကျွန်တော်တို့ကဒီ table ထဲမှာရှိတဲ့အချက်လက်တစ်ခုရဲ့နော် row number ဒါမှမဟုတ် column number တွေကိုသိချင်တဲ့အခါမှာရှာပြရတာဖြစ်ပါတယ်။ Okay ကျွန်တော်ဒီ video လေးကိုဒီလောက်နဲ့ပဲရန်နာပါတယ်။ကျွန်တော် video တစ်တင်တိုင်းသိရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ notification ခေါင်းလောင်းလေးကိုနှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်။